ရှမ်းပြည်နယ်တောင်ပိုင်းလွန်လင်းခရိုင်မန်ရှုမြို့နယ်ယတနာမြေထွက်တဲ့မန်ရှုတောင်ပေါ်ဒေသဖွံ့ဖြိုးရေးအတွက်မြန်မာကျောင်းမြေယတနာပြပွဲဗဟုကော်မတီရဲ့ဒေသဖွံ့ဖြိုးရေးရန်ပုံငွေအမေရိကန်ဒေါ်လာတစ်သန်းနဲ့မန်ရှုမြို့တောင်ပေါ်မှာလျှက်စင်ပြီးနယ်ကားလမ်းကို2,300,000ဝယ်မလို့သိရပါတယ်မြန်မာကျောင်းမြေယတနာပြပွဲဗဟုကော်မတီကဒေသဖွံ့ဖြိုးရေးရန်ပုံငွေအတွက်ကချင်ပြည်နယ်
American dollar တသန်းစီကိုတဆိုင်ရန်တိုင်းနယ်ပြည်နယ်အစိုးရအဖွဲ့ထံလွှဲပြောင်းပေးအပ်ထားလို့သိရပါတယ်။မတ်လ9ရက်နေ့ကတောင်ကြီးမြို့ရှမ်းပြည်နယ်အစိုးရရုံးမှာနောက်ဆုံးအကြိမ်ဆွေးနွေးရမှာရှမ်းပြည်နယ်အစိုးရအဖွဲ့ရဲ့ဆုံးဖြတ်ချက်နဲ့လမ်းလည်လျှက်စစ်မီခွဲဝေရေးကိုဆောင်ရွက်ခဲ့ပါတယ်။ American dollar တသန်းမြန်မာငွေကျပ်သိန်း 13,600 ကိုမန်ရှုတောင်မော်ဒီတာလမ်းဖောက်ဖို့သိန်း 8,000လျှက်စစ်မီသွက်တန်းဖို့သိန်း 9,000 နဲ့မန်ရှုမျိုးရေပေးဝေရေးလုပ်ငန်းရေလုံငန်းတိဆောက်ရေးအတွက်သိန်း 600 တို့ကိုသက်ဆိုင်ရာဌာနအလိုက်ခွဲဝေကတာဝန်ပေးအပ်ခဲ့လို့သိရပါဗျ။ဒါဒီမိုးမကြမီပေါ့9လပိုင်းအကုန်ဒါ10မိုင်3ဖာလုံးလဲဒါ9မောက်9လပိုင်းအကုန်ပေါ့။နောက်ဟိုကလက်စစ်ဝင်ကြီးကလည်းသူက4လပိုင်းအကုန်ကိုလက်စစ်မီဒါဒီဒီလွယ်ဆောင်တော့မြို့ဝင်ထီကိုရောက်အောင်သူကဓာတ်တိုင်စိုက်ထူတာတို့ကျိုးတွေ့တန်းတာတို့သူဆောင်ရွက်ဖို့အတွက်စာချုပ်ချုပ်ဆိုတာတွေကိုသိရတယ်။ကျွန်တော်တို့ကတော့ဒါ3ရက်နေ့ကစမှာဆိုတော့ကျွန်တော်တမိုင်ခွဲကလူရင်ကလည်းများတာဖြစ်တဲ့ကြောင့်မို့ကျွန်တော်လေးလပိုင်းတည်းမှာကျွန်တော်တို့တာဝန်ယူထားတဲ့တမိုင်ခွဲကိုတော့အပြီးဆောင်ရွက်သွားဖို့အတွက်စီစဉ်ထားရှိပြီးဖြစ်ပါတယ်။ရှက်ခင်ကမန်ရှုတောင်ပေါ်အတက်လန်းဟာလမ်းဆိုပြီးအတက်ကြံတာကြောင့် DT စိုက်ကယ်တွေနဲ့တက်ကြရပြီး S Square အတက်ရှိနေရာတွေမှာလမ်းကြံတာကြောင့်နှစ်နာရီခွဲလောက်မောင်းရပါတယ်။ကျောင်းမြတ်တူဖော်ရေးဌာနတာဝန်ခံဒုတိယညွှန်ကြားမှုဦးမမောင်ရှင်ကတောင်ပေါ်လမ်းဖောက်ဖို့အောက်မန်ရှူကနေလွယ်ဆောက်ထောက်ရှိရာရှစ်မိုင်ကကြောက်ကြမ်းလန်သုံးဖာလုံကကတ္တရာလန်ဘော့စကာဘတ်ရွထွက်ပေါက်12ခုနဲ့ရေကြော်တံတားတစ်စင်းတည်ဆောက်ဖို့ကြီးတိရီလေကျုံကုမ္ပဏီကိုတာဝန်ပေးအပ်ခဲ့ပါတယ်။ကျန်တဲ့တမိုင်9ဖာလုံကိုတော့ဒေတာခန့်နဲ့ကုမ္ပဏီတို့ပူးပေါင်းပြီးတော့လမ်းခင်းဖို့စီစဉ်ဆောင်ရွက်ခဲ့လို့ပြောပါတယ်။ဝန်ကန်ဒေတာရမိရဖဖြစ်သူကိုကိုထွန်းကအရင်ကမန်ရှုတောင်အောင်ဆင်းမယ်ဆိုရင်နှစ်နာရီခွဲလောက်မောင်းရပြီးအခုမြေကျန်းထိုးထားတာတောင်45မိနစ်ရောက်ရှိတာကြောင့်ဝမ်းသာရဲ့လို့အခုလိုပဲပြောပါရယ်ကျွန်တော်တို့အနေနဲ့ဒီလမ်းဖြစ်လာမယ်ဆိုတော့ပြောမယ်ဆိုရင်တော့အိမ်မက်ထဲကလမ်းလေးပေါ့ဗျာတကယ်လည်းဝမ်းသာပါတယ်အခုလိုမျိုးဖြစ်လာတဲ့အတွက်သွားရလာလည်းပို့ပြီးတော့လွယ်ကူလာတယ်ချောမွေ့လာတယ်အခုဆိုရင်ကျွန်တော်တို့ကားငယ်လေးတွေစတောင်ပေါ်ကိုတက်နိုင်လာတဲ့အတွက်အများကြီးကြိုးရှိပါတယ်ပေါ့နော်ခါတိုင်းကကျွန်တော်တို့မန်ရှုဆင်းမယ်ဆိုရင်အနည်းဆုံးနှစ်နာရီခွဲလောက်မောင်းရပါတယ်ဒီလန်ခီကိုအခုမြေကျန်းလေးပဲထိုးထားတော့မှာအခုဆိုရင်ကျွန်တော်တို့က45မိနစ်နဲ့ရောက်ရှိနိုင်တယ်ပေါ့မိုင်းရှင်မျိုးတောင်ပေါ်ယန္တနာမြေမှာ1992ခုနှစ်ကစတင်ကြောက်တူဖော်ကြပြီး1993-94ခုနှစ်တွေမှာလုတ်ပိုင်ခွဲစတင်ချထားပေးခြင်းဖြစ်ကြောင်းပြည်ထရေးအမည်မပေါတဲ့ကျွရအစင်သာရှိပါတယ်တောင်တက်လန်တစ်လျှောက်မှာပါချီနမ်တောင်ပါနေထန်တန်စတဲ့ကျွရများကိုဖျက်ဆီးလာရကကြောင်းမြတ်တူဖော်ရတောင်ပေါ်ရှိဟိုဆိုင်ကျွရအုပ်စုမှာဝန်ကံကုန်းမြင့်သာဝမ်းဆောင်ထောင်စတဲ့ကျွော်များပါဝင်ပြီးအင်ချေပေါင်း1800ခန်းလူဦးရေပေါင်း2000ကျော်နေထိုင်ကြလို့သိရပါဗျ။